မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Excel မှာ Formula Bar နဲ့ Sheet Tab လေးတွေအဖြောအတက်လုပ်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တစ်ခါတလေမှာကိုက Excel ကိုကောင်းကောင်းအသုံးမပြုတတ်နေသေးဘူးဒါပေမဲ့ကျွန်တော်တို့ Excel သုံးရင်းနဲ့စက်တင်လေးတွေကိုလွှဲပြီးတော့မှပြင်လိုက်မိတဲ့အခါမျိုးဒါမှမဟုတ်မှားပြီးတော့မှနှိပ်လိုက်မိတဲ့အခါမျိုးမှာကိုပုံမှန်အသုံးပြုနေချာအတိုင်းမဟုတ်တော့ဘဲနဲ့အခြားပုံစံကြီးတွေပြောင်းသွားတဲ့အခါမျိုးမှာကိုအတွက်တော်တော်တိုင်ပတ်တာကိုတွေ့ရပါတယ်ဒီရဲ့သင်ခန်းစာလေးမှာတော့ Excel ထဲမှာအဖြစ်လဲအများဆုံးဖြစ်တဲ့ Formula Bar နဲ့ Sheet Tab လေးတွေပြုတ်နေတာလေးတွေအဖြောအတက်လုပ်တဲ့နီလန်လေးတွေကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ်လက်ရှိကျွန်တော်တို့ Excel software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Excel software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ blank workbook ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်ကြည့်လိုက်တဲ့အခါမှာပုံမှန်အတိုင်းကျွန်တော်တို့ဒီရဲ့နားလေးမှာ formula ဘားလေးတစ်ခုပါတာကိုအားလုံးသိပြီးသားဖြစ်နေလောက်ပါပါပြီးရင်ဒီအောက်လေးမှာကျွန်တော်တို့အရှိအသက်လေးတွေခေါ်ဖို့ရာအတွက်ရှိတက်ဘားလေးတစ်ခုပါတယ်ဒီအပေါ်နားလေးမှာကျွန်တော်တို့ formula ဘားလေးတစ်ခုပါတာကိုတွေ့ရပါတယ်အခုဒီမှာဆိုရင်လက်ရှိကျွန်တော်ရဲ့ Microsoft Excel software ကိုဖွင့်လိုက်တဲ့အချိန်မှာအပေါ်က formula ဘားလေးပျောက်နေတာကိုကျွန်တော်တို့တွေ့ရပါတယ်ဒီအောင်လေးမှာတော့ကျွန်တော်တို့ရှိတက်လေးတွေကတော့ကျွန်တော်တို့ပါနေတုံးပဲရှိသေးတယ်ပေါ့နော်ဒီတော့ကျွန်တော်တို့ကဒီရဲ့ formula ဘားပျောက်နေတာကိုကိုယ်ကိုယ်တိုင်ပြန်လည်ပြီးတော့မှမဖော်တတ်ဘူးဆိုရင်ကိုလောလောရတာကျွန်တော်တို့အတော်လေးတိုင်ပတ်ထားကိုတွေ့ရပါတယ်။ဒါကြောင့်အခုလိုမျိုးကျွန်တော်တို့ကိုယ့်ရဲ့ Excel မှာ Excel သုံးရင်းနဲ့ formula ဘားလေးတွေပျောက်နေတာလေးတွေဒါမှမဟုတ် sheet တက်လေးတွေပျောက်နေလို့ပြန်ဖော်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ပြုလုပ်ရမယ့်နည်းလမ်းလေးကရန်လွယ်ကူပါတယ်။ file ဆိုတဲ့အထည်ကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်ပေးရပါမယ်။ပြီးရင်တော့ကျွန်တော်တို့ Excel setting လေးတွေကိုဝင်ပြမှာဖြစ်တဲ့အတွက်အောက်လေးမှာရှိနေတဲ့ option ဆိုတဲ့အထည်ကိုတစ်ချက်နှိပ်ပြီးတော့ဝင်ပေးရပါမယ်။option ကိုဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ advance ဆိုတာလေးတွေ့ရလိမ့်မယ်ဒီတော့ဒီရဲ့ advance ဆိုတဲ့အထည်ကိုတစ်ချက်နှိပ်ပြီးတော့ဝင်ပေးရပါမယ်ဝင်ပြီးသွားပြီဆိုရင်တော့ scrollbar လေးနဲ့အောက်ကိုအနည်းငယ်ဆွဲလိုက်တဲ့အချိန်မှာဆိုရင်ကျွန်တော်တို့ display ဆိုတဲ့နေရာလေးကိုကျွန်တော်တို့တွေ့အောင်ရှာပေးရပါမယ် Excel ဒီ software version office version လေးတွေကအနည်းငယ်ကျွန်တော်တို့နေရာအထားတို့လေးတွေလွဲထားတာဖြစ်တဲ့အတွက်ဒီထက်နေပြီးတော့မှကျွန်တော်တို့ display ဆိုတဲ့ခေါင်းစဉ်လေးကိုတွေ့အောင်ရှာပေးရမယ်အဲ့ဒီအောက်လေးမှာကျွန်တော်တို့ဘာသွားပြီးတော့တွေ့ရလဲဆိုတော့ show formula bar ဆိုတဲ့နေရာလေးမှာအမှန်ချက်လေးပြုတ်နေတာကိုတွေ့ရပါတယ်ဒါကြောင့်လက်ရှိကျွန်တော်တို့ရဲ့ Excel software လေးမှာ formula bar လေးကပြောက်နေတာဖြစ်တဲ့တကယ်လို့ကိုကပြန်ပြီးတော့မှပုံမှန်အတိုင်းပြန်လဲဖော်ဖို့ရာအတွက် show formula bar ဆိုတာလေးကိုကျွန်တော်တို့အမှန်ချက်လေးထည့်ပြီးတော့မှokay နှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့အပေါ်လေးမှာ formula ဘားလေးကျွန်တော်တို့ပြန်လဲပြီးတော့မှပေါ်လာတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ excel ထဲမှာ formula ဘားပျောက်နေတယ်ဆိုရင်အဖြောအတက်လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီအောက်လေးမှာရှိနေတဲ့ sheet တက်ကိုလည်းအဖြောအတက်လုပ်ချင်တယ်ဘယ်ကနေပြီးတော့လုပ်လို့ရလဲဆိုရင်တော့ file ဆိုတဲ့အထည်ကိုဆက်ပြီးတော့ဝင်ပေးရပါမယ်ပြီးရင်တော့ option ဆိုတဲ့အထည်ကိုပဲဝင်ပေးမယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီမှာ advance ဆိုတဲ့အထည်ကိုဆက်ပြီးတော့ဝင်ပေးပါမယ်Advanced နဲ့နေပြီးတော့မှ Scrollbar နေပြီးတော့အောက်ကိုအနည်းငယ်ဆွဲပေးလိုက်ပါမယ်။ဒီတော့ဒီရက်ထဲမှာကျွန်တော်တို့ Display Option for this workbook ဆိုတဲ့ဒီရက်ခေါင်းစဉ်လေးကိုတွေ့အောင်ရှာပေးရပါမယ်။အဲ့ဒီခေါင်းစဉ်ရဲ့အောက်မှာကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့ဒီမှာ Show Sheet Tab ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်။လက်ရှိကျွန်တော်ရဲ့ Excel Software ထဲမှာ Sheet Tab လေးတွေကကျွန်တော်တို့လက်ရှိရှိနေသေးတယ်။ဘာကြောင့်လဲဆိုရင်တော့ဒီရက်နေရာလေးမှာကျွန်တော်တို့အမှန်ချက်လေးထည့်ထားခဲ့တဲ့အတွက်sheet တက်လေးကရှိနေတာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာမှာကိုယ့်ရဲ့ Excel software ကိုဖွင့်လိုက်တဲ့အချိန်မှာ sheet တက်လေးကပြုတ်နေတယ် okay နဲ့ကြည့်လိုက်လို့ဆိုရင်တော့ဒီအောက်လေးမှာရှိနေတဲ့ sheet အသက်လေးတွေခေါ်လို့ရတဲ့ဘာတန်းလေးကကျွန်တော်တို့ပြောက်နေမှာဖြစ်ပါတယ်သူ့ကိုပြန်ဖော်ဖို့ရအတွက် file နဲ့နေပြီးတော့မှကျွန်တော်တို့ option ဆိုတဲ့အထည်ကိုဆက်ပြီးတော့ဝင်ပေးမယ် advance ဆိုတဲ့အထည်ကိုဝင်ပါမယ်ပြီးရင်တော့ကျွန်တော်တို့ scrollbar နဲ့အောက်ကိုဆွဲပြီးတော့မှDisplay option for this workbook ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်ပေးပါမယ်။ဒီနေရာမှာ show sheet တက်ဆိုတာလေးကိုအမှန်ချက်လေးထည့်ပြီးတော့မှ okay နှိပ်ပေးလိုက်တဲ့ဆိုရင်တော့ပုံမှန်အတိုင်းကျွန်တော်တို့ formula ဘားလေးတွေရော sheet တက်လေးတွေရောကျွန်တော်တို့ပြန်လည်ပြီးတော့မှပေါ်လာတာကိုတွေ့ရပါလိမ့်မယ်။ဒါကတော့ Excel ထဲမှာအဖြစ်များတဲ့ formula ဘားနဲ့ sheet တက်အဖြောအတက်လုပ်တဲ့နည်းလမ်းလေးတွေဖြစ်ပါတယ်။ဒီရက်သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းကိုကိုယ်တိုင်အသုံးတက်မယ်ဆိုရင်တော့ like ပြီးတော့မှလေ့ကျင့်ပေးဖို့လိုပါလိမ့်မယ်။အကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်။အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီးကိုယ်လည်းအမှန်တကယ် Excel software ထဲမှာ formula ဘားလေးတွေရှိတဲ့လူတွေကိုအဖြောအတက်လောက်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာ။အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ